အားလုံးမင်္ဂလာပါအခုကျွန်တော်တို့ print ထုတ်ဖို့အတွက် plan profile template လုပ်တဲ့ပုံကိုပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Civil 3D မှာ plan profile template plan only template profile only template plan over profile profile over profile size တွေဖြင့် template အစုံပါပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အသုံးများတဲ့ A3 site ကတော့မပါတဲ့အတွက်ဒါကိုတည်တံ့ပြန်လုပ်ရမှာဖြစ်ပါတယ်ကျွန်တော်ဒီကနေပြီးတော့ application menu ကနေ new နောက်ဒီကဒီ plan progression နဲ့ဝင်ကြည့်လိုက်မယ်ဆိုရင်ဆောနာပြောတဲ့ဒီမှာ plan profile plan only profile size တပြန်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ metric unit တွေ့မယ် imperial unit တွေ့မယ်ကျွန်တော်ဒီကသူရှိပြီးသား template file တစ်ခုကိုဖွင့်လိုက်ပါမယ် plan profileဆိုတော့ဒီမှာကျွန်တော်တို့ဒီ ANSIT D ပါမယ်နောက် E ပါမယ်ဆိုတော့ကျွန်တော်တို့ဒီကထိတ်ဆုံးကိုသွားမယ်ဆိုရင်ဒီက model tab ရောက်သွားပြီဆိုတော့D နဲ့ E နဲ့ပဲပါတဲ့အတွက်ကျွန်တော်တို့အသုံးပြုနေကြ A3 site ကမပါဘူးဆိုတော့ဒီက control print ပြီးနှိပ်ပြီးတော့ဒီက ANSIT ရဲ့ site ကိုကြည့်မယ်ဆိုရင်34လက်မှတ်22လက်မှတ်ကျွန်တော်တို့အသုံးများတဲ့ A3 site က set ဖြစ်တယ်ဒီမှာ A3 site ကျွန်တော်ကြည့်မယ်ဆိုရင် ANSIP set ဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီကနေအသုံးမပြုတဲ့အားတွေကိုကျွန်တော်တို့ဖြတ်ပလိုက်မယ်ဆိုတော့ကျွန်တော်ဒီမှာlayout တစ်ခုပဲကြံခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ layout ကို page setup manager နေပြီးတော့ modify လုပ်ပါမယ် DWG2 PDF ဆိုပြီးတော့သူ original ပါတဲ့ဟာပဲရွေးထားမယ်နောက်ANSIP နဲ့ကြတော့ကျွန်တော်တို့အသုံးပြုရတာမရှင်းပါဆိုလို့ကျွန်တော်ဒီမှာ ISO A3 ရွေးလိုက်မယ်နောက်ဒီက unit က inch ပဲပြောင်းမယ်ဒီမှာတလက်မတစ်ပြပဲထားပါမယ်ပြီးရင် okay ဆိုကျွန်တော်ဒီမှာ A3 size စာရွက်ရလာပြီဆိုတော့ Viewport ထည့်မယ်ပြီးတော့ရိုက်ထည့်ပြီးအောက်က Viewport single ပဲလောဆယ်ယူထားမယ် fit enter ခေါက်လိုက်မယ်ဒါကကျွန်တော်ဒီက Viewport ကွက်တီလိုချင်တဲ့အတွက်ဒါကိုယူလိုက်ခြင်းဖြစ်ပါတယ်အောက်က Viewport ကို shift ကလစ်လုပ်ပြီးတော့ရွေးပြီးကျွန်တော်ဖြတ်လိုက်မယ်ဆိုဒီမှာ polyline ပဲကြံနော်ဒီဆိုတော့ကျွန်တော်ဒီမှာ insert ခေါ်တယ်မယ် insert ဒီမှာကျွန်တော်စီမှာရှိတာ architectural title block ဆိုပြီးတော့တစ်ခုရှိတယ်ဒါကိုပဲကျွန်တော်ဒီမှာ insertion point က specify on screen လို့ပဲနဲ့သူတိုင်းဒီ0မှာပဲကြာကျွန်တော်00ထားမယ်နောက် explode လုပ်မယ် scale သတ်မှတ်ဘူး rotation သတ်မှတ်ဘူးဒီတိုင်းပဲ okay ဟုတ်ပြီဆိုတော့ကျွန်တော်ဒီမှာ title block ရပါပြီဒါကိုကျွန်တော် scale ပြန်ချိန်လိုက်မယ်နောက် base point သတ်မှတ်မယ် reference နဲ့ပြန်ယူမယ် reference enter base point သတ်မှတ်မယ်ပြီးရင်ဒီကကျွန်တော်တို့ရှိချင်တဲ့ခိုင်းသွားမဲ့ point သတ်မှတ်မယ်ပြီးရင်ဒီကကိုလိုချင်တဲ့နေရာမှာ click ချမယ်ဒါဆိုရင်ကျွန်တော်တို့ဒီ A3 site title block တစ်ခုရရှိပြီဒါဆိုကျွန်တော်တို့ရဲ့ print area နဲ့ကိုက်မကိုက်ကိုတစ်ခါ preview ခေါ်ကြည့်မယ်ဒါဆိုကျွန်တော်ဒီထိတ်မှာလွတ်နေတယ်ပေါ့နော်ဆိုတော့ဒါကိုအနည်းငယ်ပြန်ပြင်ပေးရမယ် right click exit cancel ပါကျွန်တော်တို့ရဲ့ Viewport ကဒီထိပဲရှိတာဖြစ်တယ်
ဆိုတော့ဒီပွားဟာကိုကျွန်တော်တို့နိုင်ငယ်ပြန်ပြီးတော့ခြုံပေးရမယ် s subtract လုပ်မယ် enter pause subtract လုပ်မလဲဒီပွားဟောလုပ်မယ်ပါသွားတဲ့တကူပြန်ဖြုတ်ပေးထားမယ် enter base point ကင်ပြီးတော့ဒီမှာသတ်မှတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ preview တစ်ခါပြန်ခေါ်ကြည့်မယ်သူတိုင်းကွက်တီဝင်သွားပြီပေါ့နော်ဆို exit cancel ဒီစာသားတွေအပြင်မှာရောက်နေတဲ့အတွက်ဒါကိုကျွန်တော်အတွင်းထဲပြန်ရွှေ့မယ်ဟုတ်ပြီအဲ့ဆိုတော့ဒီမှာ viewport ထည့်မယ် viewport ထည့်မယ်အတွက်ကျွန်တော် vp ရိုက်ထည့်ပြီးတော့အောက်က viewport ဆိုရအောင်ယူမယ်ဒီတစ်ခါကျွန်တော်2 horizontal ယူမယ်နောက်ဒီမှာက viewport တစ်ခုနဲ့တစ်ခုကြား spacing က 0.1 ထားလိုက်မယ် okay ပြီးရင်ကျွန်တော်ဒီမှာရနဲ့တန်းနဲ့ကလစ်လုပ်ပြီးတော့ viewport ဆွဲမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ viewport ရပြီเนาะနည်းနည်းလေးရသေးတဲ့ထင်ကျွန်တော်တို့ဒီ stretch လုပ်လိုက်လို့ရပါတယ် s ရနိုင်တော့ပေါ့နော်နည်းနည်း move လုပ်လိုက်မယ်ကြည့်ရရှင်းသွားဒီကပူလာယူလိုက်ပါမယ်ပူလာယူလိုက်တော့ကြည့်ရရှင်းသွားတော့ပါပြီအဲ့ဆိုဒီမှာလည်းသူကနေသူတီးတမ်းတမ်းလေးဖြစ်သွားပြီဆိုတော့ကျွန်တော်ဒီမှာ viewport ကို click ကင်ကြည့်မယ် viewport ကို click ကင်ကြည့်တော့ကျွန်တော်ဒီမှာဘယ်လောက်ရှိမလဲ annotation scale ကတစ်လက်မကို40ဒါကကျွန်တော်တို့ရဲ့ဒီ model တစ်ထက်ကိုပြန်သွားကြည့်ရင်ရောက်မှာတစ်လက်မ40ဆိုတော့တွေ့ပါမယ်ဒါကကျွန်တော်တစ်လက်မ100ထားမယ်ဘာလို့ဆိုတော့ကျွန်တော်တို့သုံးများတာ plan profile မှာဆိုရင်သုံးများတဲ့ scale ကတစ်လက်မ100ဖြစ်လို့ပါအဲ့ဆိုတော့ဒီကကျွန်တော်တို့ဒီမှာ annotation scale ကိုတစ်လက်မ100 standard scale လည်းတစ်လက်မ100နောက်ဒီမှာ viewport type ကိုပြန်သတ်မှတ်ပေးရမှာပါမယ် viewport type က undefined စာကျွန်တော်တို့ဒီမှာကိုသုံးချင်တာ plan ဖြစ်တဲ့အတွက် plan ရွေးပေးမယ်ပြီးရင်ဒီဟာကို display lot ချမယ် display lot ချထားတဲ့အတွက်ဒီကျွန်တော်တို့ တွင်းထဲကိုဝင်ပြီးတော့ double click ခောက်ပြီးဝင်လိုက်မြင်လဲဒီတွင်းထဲကပုံကမပြောင်းပါဘူးပြင်ချင် display ကို unlock ပြန်လုပ်ပေးရပါမယ်အောက်ကတစ်ခုကျတော့ကျွန်တော်တို့ဒီမှာ profile scale သတ်မှတ်မယ် scale တစ်လက်မ100 viewport type က profile ဖြစ်ပါတယ် display lot ချမယ် yes ဟုတ်ပြီနောက်သူက profile type ကအနှိမ့်မြင့်ရှိတဲ့အတွက်နည်း stretch နည်းနည်းလုပ်လိုက်ပါမယ်ဟုတ်ပြီဆိုတော့ကျွန်တော်ဒါကို right click rename ပေးလိုက်မယ်model ထဲကိုသွားပြီးတော့ပေးလို့ရမယ် rename A3 plan profile okay နောက်တစ်ခုကကျွန်တော်ဒီမှာ not arrow ထည့်မယ် insert
တော် specify point on screen တော့သတ်မှတ်လိုက်မယ်ပြီးရင်ဒီကဒီပေါ်လွတ်တဲ့နေရာပဲချလိုက်ပါ copy အဲ့ဆိုတော့ဒါကိုကျွန်တော်ဒီမှာကိုပြင်ချင်တာရှင်းပြင်လို့ရအောင်เนาะဒါတွေကနောက်ပိုင်းမှာကိုလိုအပ်တဲ့အရာတွေထပ်ဖြည့်လို့ရတယ်ခုလောလောဆယ်တော့ကျွန်တော်ဒါကို slap ပေးလိုက်မယ် slap ပေးပြီးတော့ဒီ shift ပြီးတော့ဒီ viewport နှစ်ခုပြန်ဖယ်မယ်ပြီးတော့ရင်ဒီ LOCD block ဖွဲ့မယ် lot A3 plan profile ပေးရ insertion point base point သတ်မှတ်ဖို့ comma to block တကယ်လို့နောက်ပိုင်း explode ပြန်လုပ်ချင်လုပ်လို့ရအောင်အလောင်း exploding ပြီးရင် okay နောက်ပြီးဒါဆိုရင်ကျွန်တော်ဒါ block တစ်ခုဖြစ်သွားပြီเนาะဒါကိုမှတ်မိလွယ်အောင်လို့ဒီ depth ကို scale လေးထည့်ထားမယ်တရား okay အဲ့ဆိုတော့ဒါကို drawing GWD နဲ့ပဲပြန်ဆင်မယ် drawing template ဆိုတော့ကျွန်တော်ကအခုကျွန်တော်တို့နမူနာသုံးမဲ့ file A3 plan profile GWD type เนาะပြီးရင် save လုပ်လိုက်မယ် okay ဟုတ်ပြီအဲ့ဆိုတော့ဒါကိုကျွန်တော်ပိတ်လိုက်ပြီအခုကျွန်တော်တို့ Civil 3D plan profile template တစ်ခုဆွဲခဲ့ပြီးဖြစ်ပါတယ်နောက်ပိုင်းအလိုရှိတဲ့အချိန်မှာဒါကိုအလွယ်တကူပြန်ခေါ်ယူသုံးလို့ရပါပြီအားလုံးကျန်းမာချမ်းသာကြပါစေလိုအပ်တာရှိခဲ့ရင်လည်း comment မှာရေးပေးလို့ရပါတယ်ခင်ဗျာ